ကိုရဟော့စ်ချန်နယ်ရဲ့ပီရင်ချစ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်တိကနေ့မှာတော့ဆီယာမင်းသိန်းခိုင်ရွှေရန်ထူလင်းရဲ့တိကနန်းသမားများအတွက်2022ရဲ့စေရက်စကူးရက်23ရက်တွေမှာမွေးဖွားတဲ့သူတွေကတိကနန်းသမားများဖြစ်ပါတယ်တိကနန်းသမားတွေကခရစ်တက်ဂရိ2022နှစ်မင်္ဂလာနှစ်သစ်မှာ အပြောင်းအလဲကြီးကြီးမားမားဖြစ်ပါမယ်အဆဆရရရဖက်ဖက်ကနေတအားကောင်းနိုင်တယ်လို့တအားလဲဆိုးသွားနိုင်ပါတယ်လူပွားဆိုတာစိတ်ညစ်စရာတွေကိုခါးစီခံပြီးပျော်မွေ့စရာတွေနဲ့တွေ့တဲ့အခါမှာတော့ရှစ်မူးမေးလျော့ပြရတာမျိုးမဟုတ်ပါလားရှင်အတိတ်ကတင်ရှိခဲ့တဲ့ဝတ်ကြွေးလိုသဘောထားလိုက်ပါမမျော်လင့်ပဲအမှန်ဘက်ကနေစကားပြောညှင်းခုန်ရတတ်တယ်လို့ရုတ်တရက်ကျမ်းမာရေးလဲညံ့သွားတတ်ပါတယ်စိတ်မ
ဒီမှာတစ္ဆာစကားဖြစ်ပါလိမ့်မယ်အထူးတတိထားပါအဆုံးရှုံးအထိခိုက်အနစ်နာတွေကြုံရတတ်တဲ့နှစ်ဖြစ်ပါတယ်ထိခိုက်မိတာအပူလောင်တာခလုတ်တိုက်လဲတာတွေကိုလည်းတတိထားတတ်ပါတယ်စိတ်ညစ်စရာတွေတစ်ခုပြီးတစ်ခုလာပါလိမ့်မယ်ဘယင်းမကိုက်တစ်ခုလုံးဆန်စည်းပလုံးဖြစ်သွားရတဲ့ဆိုတာဒီလိုမျိုးကိန်းပါပဲရှင်ဒါပေမဲ့အားမရောစိတ်ချမအောင်ကြောက်စရာလည်းမလိုတတိထားပြီးဖြတ်တန်းနိုင်ဖို့
အခြေအနေတွေအားလုံးပြိုပြဲဖြစ်သွားလိမ့်မယ်။အကျဉ်းအစီတွေအားလုံးလွဲချော်ကုန်မယ်။မျောလင့်ချက်တွေမုံရီဝေဝါးသွားပါလိမ့်မယ်။ရှေ့တိုးလို့လည်းမရ၊နောက်ဆို့လို့လည်းမဖြစ်ဆိုတဲ့အခြေမျိုးပါပဲ။ဘေးကျန်နံကျက်အခက်ခဲတွေတွေ့ရလိမ့်မယ်။ဘဝတစ်ခုလုံးအရှုံးပေးချင်လောက်အောင်စိတ်ပျက်စရာတွေတွေ့နေလိမ့်မယ်။ငွေတွေပစ္စည်းတွေမကုန်သင့်မဲကုန်ပြီးမထွက်သင့်မဲထွက်နေလိမ့်မယ်။အဆအဆရရအလီအလွင့်အပျက်စီးများနေတတ်ပါတယ်။ဒါပေမဲ့စိတ်ကိုတင်းထားပါ။တကောင်ကြုံရင်မိုးလင့်တက်စမြဲမဟုတ်ပါလားရှင်။ဒီဒုက္ခတွေခံစားပြီးချမ်းသာကြွယ်ဝမှုတွေမုတ်ချရလာမှာပါ။အဲ့ဒီအတွက်လဲပြုလုပ်ရမယ့်ရတရားတွေကိုဖော်ပြပေးထားပါတယ်။လောလောဆယ်မှာတော့ပေါင်းတင်ဆက်ဆက်နေသူတွေကိုလည်းသတိထားပါ။မထင်မှတ်တဲ့သူတွေကဒုက္ခပေးသွားလိမ့်မယ်။လုပ်ငန်းတွေလည်းအလွဲလွဲအချော်ချော်ဖြစ်နေလိမ့်မယ်။ငွေရေးကြီးနဲ့ပတ်သက်ပြီးပြောရရင်တောင်းကိုမှောက်ပြီးသွန်လိုက်သလိုကုန်းကောက်စရာမရှိအောင်ဖြစ်သွားတတ်ပါတယ်။ဒါကြောင့်ရတရားတွေကိုတေချာချေပေးပါ။အိတ်ပေါက်နဲ့ဖားကောက်သလိုဝင်သမျှငွေတွေဟာမမြဲပဲပြန်ထွက်နေတတ်ပါတယ်။ငွေကြေးကိစ္စတွေမစွန့်စားတတ်ပါဘူး။တေချာမှပိုင်မှလှုပ်ပါ။အချိန်ရင်းမှာစိုးနေတဲ့သူများကောင်းလာနိုင်သလိုကောင်းနေတဲ့သူများလည်းစိုးသွားတတ်တဲ့အတွက်တတိထားတက်ပါတယ်။အဲ့ဒီလိုစိုးနေတဲ့သူများစိုးတတ်ထက်စိုးသွားနိုင်တယ်လို့ကောင်းနေတဲ့သူများလည်းကောင်းတတ်ထက်ကောင်းသွားနိုင်ပါတယ်။အမိုက်ကစပြတ်တက်မီးလောင်ဆိုသလိုအသေးဖွဲကိစ္စလေးတွေကနေစပြီးကြီးကြီးမားမားဒုက္ခပေးတတ်ပါတယ်။နှုတ်ဦးစလုံးကယဉ်ချင်းအပ်ကြောချင်းကပ်ပြီးစိတ်တူကိုယ်တူနဲ့အဆဆရရတတိကြီးစွာဖြတ်သန်းတက်ပါတယ်။အင်ထောင်ရင်းမှာလဲအင်ထောင်ဖက်ပေါ်စိတ်တိုင်းမကြအာမရဖြစ်နေတတ်ပါတယ်အမြင်တွေအယူအဆတွေကွဲလွဲနေမယ်အသေးဖွဲပြဿနာလေးတွေကနေစပြီးကြီးကြီးမားမားပြဿနာတွေဖြစ်လာတတ်တဲ့အတွက်နှစ်ဦးစလုံးကတယောက်ကိုတယောက်ယုံကြည်မှုအပြည့်နဲ့အထူးတတိထားဖြတ်သန်းတဲ့နဲ့ဖြစ်ပါတယ်အနစ်ချုပ်ချုံပြီးဟောရမယ်ဆိုရင်တော့ညင်ငိမ်နေလင်ညံ့သောအပြောင်းလဲများဖြစ်ပါမယ်လှုပ်လှုပ်ရှားရှားနေလင်ကောင်းသောအပြောင်းလဲများဖြစ်ပါမယ်။ဒါကြောင့်မကြခဏအိပ်ရာပြောင်းအိပ်ပေးပါ။မရောက်ဘူးသေးတဲ့နေရာဒေသတွေကိုခရီးခဏခဏထွက်ပေးပါ။ဥပ္ပစာအသစ်တွေများများဝတ်ပါ။အရင်ကထက်ပါတာရေးပို့လုပ်ပေးပါ။ဒါဆိုရင်တော့ကောင်းသောအပြောင်းလဲများတွေ့ကြုံခံစားရပါလိမ့်မယ်။ဒီနှစ်မှာကြုံတွေ့ရတတ်တာတွေကတော့၁ခရီးစဉ်အချို့ပြတ်သွားတဲ့ခြင်း၂ဆရာအတုရောင်များနဲ့တွေ့ရတတ်ခြင်း၃အိမ်တွင်းရေးမတားမရဖြစ်တတ်ခြင်းလေဆွေမျိုးဧည့်သည်များညအိတ်ရောက်လာပြီးနောက်စီးပွားတက်ခြင်း၅အပေါ့ရှာပြီးငွေကုန်ဆရာများပေါ်လာတက်ခြင်း၆ရုတ်တရက်ခါမျက်ခါနာဖြစ်တက်ခြင်း၇မိတ်ဆွေတဦးကမိမိအပေါ်အထင်လွဲတက်ခြင်း၈မုတ်ဆိုးဖို့မုတ်ဆိုးမတဦးဦးအိမ်တို့လာရောက်တဲခုပြီးနောက်စိတ်ညစ်စရာစကားပြောညှင်းခုန်ရတာကြုံရတက်ခြင်း၉အလုံးနဲ့ပတ်သက်ပြီးရန်အတိုက်ခံများမကြခဏပေါ်တက်ခြင်းတဆေအိနီနာဝင်းကျင်မှာမီးလန့်လျှော့ဖြင့်ကြုံရတတ်ခြင်းတို့ဖြစ်ပါတယ်။အကျိုးပေးအဆောင်နေနဲ့ကတော့ကြောင်ကြောက်ပလဲနဲ့ငွေဖြစ်ပြီးအကျိုးပေးအယောင်ကတော့အစိမ့်အဖြူအဝါနဲ့အယောင်မိုင်းနာတွေဖြစ်ပါတယ်။
tin đồ này đã xả cả rồi, đã khóa đi, mổ, bán đi, sắp biết đi rồi phải bao đấy, đã đi thà tin này anh đi cả rồi, gì bị phải bị, đã đi thà tin này yoga cả rồi, gì bây yoga này, ai yên công khai xin rồi phải bao đấy, trên này đã cảnh cáo xí đen này rồi, trên này cái núi, trên này là phải bao đấy, cáo mồ này yên này cái này rồi cả rồi, chế, đã xế, sáu cú, nã sáu xế, lì, sáu tông, nã sáu nè, tông sáu chế, nè. Sate Nase Nasaku Kune Sachao Nasangaro Pipare Yedia Nine Garo A Kainian Ribi Biaupi Gandwe Count the Tech Council Portrait Eya Nia A Lolo Denia Nepisi Rigo Majakana Abjang Lelo Lipa A 2 year Nine Garo Ganda Anye Mimi Mwene Nyawo Etare was at the Song Longo Now name Nama Sisi Nere Yede Tuamio Lipa Nga mà xì rè, mà gào nè kèn a kai nhàn nùi a lông, bà tòa bà xì lù sù trang lại bà. Tì tì bè chân à gà rò, a yàn sù yìn xì bù xì à mù lù bà u. Bì thà rè yà dìa rì gù, mà chà khăn à chì bè chân à phiên, mà gào nè kèn a nhàn nùi bì bèo bì, kèn gào chì mìa, gào chù chân à mìa gù, yà xì khăn xà yà bà lì mè. Xì à mìn tên khai, xù yàn chù lì yè, ai thà tà bò sàng dì, gào tò hò chà mìa mèn gàn yù. Anh ai thà tà bò sàng dì, mà gào tò hò chà mìa, Tất tất xin áo lưu mà bà xì tất đi.